ဒီနေ့ဒီရိကယာကနာမှာကျင့်ဆက်ပေးချင်တာကချစ်သူတက်တန်းကြလာရင်ချစ်သူတွေအချင်းချင်းဘယ်လိုအကျိုးဆက်တွေဖြစ်လာမလဲဆိုတဲ့အကြောင်းအရာလေးပါ။ကျမအထင်ကတော့ရှင်ချစ်တက်တန်းကြလာရင်ကောင်းတဲ့အကျိုးဆက်ကမကောင်းတဲ့အကျိုးဆက်ကရရှိလာမှာမဟုတ်ဘူးလားရှင်။ကောင်းတဲ့အကျိုးဆက်ဆိုရင်တော့ချစ်သူတက်တန်းကြလာတော့တယောက်ရဲ့အကြောင်းတယောက်ရဲ့အထာနှစ်ဖက်မိဘတွေရဲ့အကြောင်းပိုးပို့တည်လာပြီးတော့အတူပေါင်းသွင်းဖို့အဆင်ပြေသွားရင်လက်ထပ်လို့ရသွားတာပါ။တချို့ကြတော့လေအခုလို relationship ကြာလာတော့ကြာလက်ဆက်နဲ့ရှစ်ဆက်နေကြတယ်။တချို့အကြောင်းအရာတွေမှာမကြိုက်တာရှိပေမဲ့လည်းဆက်ပြီးတော့တွဲနေကြတဲ့ဇုံတွဲတွေလည်းရှိပါတယ်။ဒါတွေကတော့ရှင် partner နှစ်ယောက်ရဲ့လှုပ်ဆောင်ချက်တွေနဲ့လည်းစိုက်ပါတယ်။အချိန်တစ်ခုကြာလာတဲ့အခါယုံကြည်မှုတွေပိဆက်မှုတွေကပိုပြီးတော့တိုးလာပါတယ်။ဒါပေမဲ့ဒီ partner နှစ်ယောက်မှာတယောက်ကတယောက်ကိုအမြဲလိုက်လျောနေရမယ်ဆိုရင်တော့ဒီ relationship ကိုတယောက်ကအမြဲလိုက်ဆွဲနေရတယ်လို့ဖြစ်နေရင်တော့တဖြည်းဖြည်းနဲ့ယုံကြည်မှုကတိုးလာမှာမဟုတ်တော့ပါဘူး။မိန်းကလေးတယောက်ဆိုတာမိခိုခြင်းလို့ရည်စားထားကြတာတဘာဝပါပဲရှင်။အားကိုးခြင်းလေဆိုတာကတော့90ရာခိုင်နှုန်းလောက်တော့ပါတာပေါ့ရှင်။ဘဝတစ်ခုကိုအတူပျော်ပျော်ရွှင်ရွှင်ဖြတ်သန်းခြင်းလို့အဓိကပါ။မိန်းကလေးတယောက်အနေနဲ့အခုလိုမျိုးရည်စားထားလို့ကိုအဆင်ပြေသလားဆိုတာဒီမိန်းကလေးပဲသိတယ်။အဆင်မပြေတာကိုလည်းဒီမိန်းကလေးပဲခံစားရမှာပါ။ဒီမိန်းကလေးတယောက်အနေနဲ့ဒီလို relationship ထားတဲ့အတွက်လဲမိန်းကလေးတိုင်းကအယမ်းကြောက်တဲ့အချက်တွေရှိပါသေးတယ်။ငါဒီလို relationship ထားလို့ငါဘာဖြစ်လာမလဲ။ငါကိုဒီယောက်ျားလေးကကိုတန်ဖိုးထားပါမလား။ဒီ relationship ကနေပြတ်သွားရင်ငါဘာဖြစ်သွားမလဲငါကိုပောက်ခွင်းချင်ကဘာတွေပြောကြမလဲအခုလိုစိုးရိမ်မှုတွေတပုံတပင်နဲ့မိန်းကလေးတွေကရည်စားထားကြကြတာပါရည်စားတက်တန်းကတနှစ်လောက်ဆိုရင်တော့ဘာပြဿနာမှမရှိပေမဲ့လို့သုံးလေးနှစ်ကြာမှအိမ်တော်ပြုမယ်လို့ရည်ရွယ်ထားတဲ့အခါပါပောက်ခွင်းချင်ကတမျိုးမြင်လာတာတွေရှိလာပါလေပြောဆိုတာကဲ့ရဲ့တာတွေခံလာရတယ် relationship ကြာလာတဲ့အတွက်အဆိုးမြင်လာကြတာကိုလည်းခံရတယ်။ဒီလိုခံရလို့မြင်းမြန်းဆန်းဆန်းနှစ်ဦးဇွတ်လက်ထပ်လိုက်ကြတယ်ဆိုရင်တော့ဒီပြောဆိုတဲ့အတိုင်းဝိုင်းကကိုယ့်ရဲ့လူအချက်တွေကိုတာဝန်ခံပေးမှလား။ဒါကြောင့်ပြောချင်တာတွေပြောပါစေ။ဒီသမီးစားနှစ်ယောက်အစဉ်သင့်ဖြစ်မှလက်ထပ်ကြတာဟာအကောင်းဆုံးပဲဖြစ်ပါရဲ့ရှင်။အစဉ်သင့်မဖြစ်သေးပဲဇွတ်လက်ထပ်လိုက်မယ်ဆိုရင်တော့အမတန်းမှကိုပင်ပန်းစည်ရရပါလိမ့်မယ်။အခုလို relationship မှာအတူရှောက်လှမ်းကြဖို့အတွက်ဘာတွေလိုအပ်တယ်လဲလူတိုင်းမှာကိုယ်စီကိုယ်စီလူအခွင့်အရေးဆိုတာရှိတာပါပဲသူကလည်းကိုယ်လှုပ်ချင်တာကိုလုပ်မှာမဟုတ်သလိုကိုကလည်းသူဖြစ်ချင်တာကိုကိုယ်လှုပ်ချင်မှလုပ်မှာပါမဟုတ်ဘူးလားဒါကိုလည်းနှစ်ဦးနှစ်ဖက်စလုံးနားလည်ပေးရမယ်တဦးနဲ့တဦးကြိတ်မိတ်သီးခံပြီးတော့နားလည်ပေးတာထက်တကယ်နားလည်အောင်လုပ်ယူဖို့စူးစမ်းကြရမှာပါနားလည်လာပြီးပိုအဆင်ပြေတဲ့ relationship ဖြစ်လာမှာပါအဓိကကတော့နားလည်မှုကိုတည်ဆောက်ကြရမှာဖြစ်ပါတယ် relationship ရှိကြလာတယ်ဆိုတာကလည်းချစ်သူတက်တမှတူဖို့တူယုံကြည်မှုနဲ့လည်းစိုက်ပါတယ်မဟုတ်ဘူးလားရှင်ယုံကြည်မှုကအင်မတန်မှအရေးကြီးပါတယ်ဥပမာလေးတစ်ခုနဲ့သင်ပြရရင်ကိုကပစ္စည်းတစ်ခုကိုဝယ်တယ်ဝယ်လိုက်လို့သုံးလိုက်တယ်သုံးလိုက်လို့ကြိုက်သွားတယ်ဒါဆိုရင်ဒီပစ္စည်းကိုအဲ့ဒီဆိုင်မှာပဲတွားပြီးတော့ဝင်မယ်စိတ်ချလက်ချပစ္စည်းရတဲ့စစ်တဲ့ဆိုပြီးတော့ဝင်မှာပဲမဟုတ်ဘူးလားရှင်ဒီလိုပါပဲအချစ်စစ်မှလည်းကိုချစ်တဲ့သူကိုကိုကစိတ်ချတယ်ဆိုရင်ဒါဟာယုံကြည်မှုတွေရှိလာလို့ပါပဲအခုလို relationship ကိုတည်ဆောက်ကြရင်းနဲ့ဘဝခီးကိုယုံမြင်ကြအပေါင်းသင်းနိုင်တဲ့အင်းအောင်ရှင်များဖြစ်လာကြမှာပါဆိုတာကို message ပေးရင်းနဲ့ဒီနေ့ဒီရိကယာကနာကိုရနာခွင့်ပြုပါရှင် Radio Veritas Asia Myanmar Service